မန္တလေးတိုင်းပြည်ဦးလွင်မြို့နယ်မှာရှိတဲ့စစ်တပ်ကသူကိုတော်လိုင်းတပ်တွေက109မမရှော့တိုက်ဒုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ PDF အမှတ်၁စစ်ဒေသကသတင်းထုတ်ပြန်ပါတယ်။မလ၈ရက်မနေ့၄နိုင်မှာရှော့တိုက်ဒုံး၅လုံးနဲ့တိုက်ခိုက်တာဖြစ်ပြီးစစ်ကောင်စီတပ်သားတွေအဆောင်နီးကို၄လုံးကြားရောက်ပောက်ကွဲတယ်လို့ဆိုပါတယ်။ဒီစစ်စင်ရေးကိုမန္တလေးတိုင်းပကဖပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတာဝန်ယူဆောင်ရွက်တာလို့ဗီဒီယိုမှတ်တမ်းနဲ့တကွာထုတ်ပြန်ထားပါတယ်။စကိုင်းတိုင်းခန်းဒီခိုင်ဟ ோம் လင်းမြို့နယ်မှာရှိတဲ့စစ်ကောင်စီနဲ့ပြူစောတိစခန်း၄ခုကိုတော်လိုင်းတပ်တွေကသိမ်းပိုက်လိုက်ပြီးလက်လက်မျိုးစုံတရာကျော်ရရှိတယ်လို့ PDF အမှတ်၁စစ်တီတာကသတင်းထုတ်ပြန်ပါတယ်။ဟ ோம் လင်းမြို့နယ်အင်ဂျင်မော်ရွာမနောတာရွာနဲ့ကျွန်းကုန်းရွာမှာရှိတဲ့အမှတ်369နဲ့390ချေမြန်တက်ရင်နဲ့ပြူစောတိပူပေါင်းအင်အား300ကျော်အခြေပြုစခန်း၄ခုကိုမတ်လ30ကနေဧပြီ9ရက်အကြာစစ်စင်ရေးအတွင်းအခုလိုသိမ်းပြီးတာဖြစ်ပါတယ်။သိမ်းပြီးတဲ့လက်နက်တွေထဲမှာ RPG ဒရုန်းပစ်လက်နက် MA နဲ့ကာပိုင်အပါဝင်လက်နက်မျိုးစုံ100ကျော်တာကိုမှတ်တမ်းဓာတ်ပုံတွေတွေ့ရပါတယ်။ဒီစစ်စင်ရေးမှာပါဝင်တဲ့တော်လိုင်းတက်တွေကတော့အထူးလှုပ်ရှားတက်ရင်4 8မော်လိုက်ခရင်တက်ရင်1ခန်းဒီခရင်တက်ရင်1ဖောင်းပြင်းမြို့နယ်ပကဖနဲ့ဟ ோம் လင်းမြို့နယ်ပကဖတို့ဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ထိုင်းနိုင်ငံမဲဆောက်လေရင်ကွင်းစီကိုမနေ့ညကရောက်လာတဲ့မြန်မာစစ်ကောင်စီရဲ့အထူးလေရင်ဟာမြဝတီကဝန်ထမ်းတွေကိုခေါ်ယူတာမဟုတ်ဘဲမြဝတီမျိုးရှိဘန်တိတိကမြန်မာငွေတွေကိုဈေးယူသွားတာသာဖြစ်တယ်လို့ KIC Current Information Center ကဖော်ပြပါတယ်။အစောပိုင်းသတင်းတွေအရကတော့သင်္ကန်းကြီးနောင်ဘူဟာမှုအပါအဝင်လက်နက်ချသူ600ကျော်နဲ့မြဝတီမျိုးကဝန်ထမ်းတွေကိုစစ်ကောင်စီအထူးလေရင်က3ရက်ဇက်တိုက်လာပြီးခေါ်ယူမယ်လို့ဆိုပါတယ်။ဒါ့ပြင်အခုတော့နေပြည်တော်နဲ့ဘန်ကောက်ကြားညှိနှိုင်းထားတဲ့အစီအစဉ်တွေအစိမ်းမပြေဖြစ်ပြီးလေရင်3ခေါက်စားတစ်ခေါက်တည်းနဲ့ပြီးပြတ်သွားပြီလို့နေဆက်သတင်းတွေကဖော်ပြပါတယ်။ဒါအပြင်ထိုင်းတိုက်ခံပါတီ Move Forward Party ကလည်းဒီလေရင်ဟာလူသားချင်းစာနာမှုအကူအညီအတွက်ဟုတ်ရဲ့လားစသဖြင့်ပါလီမန်မှာမေးခွန်းထုတ်ခဲ့တယ်လို့ထိုင်းသတင်းတွေမှာဖော်ပြပါတယ်။သင်ကန်းကြီးနောင် viewer တစ်ခုလုံးလက်လက်ချလိုက်ပြီးဖြစ်ပေမဲ့မြဝတီမျိုးဆောင်တက်အမှတ်295ချီလင်းတက်ရင်ကတော့ငြိမ်းလီစဲဖြစ်တယ်မြို့ထဲမှာတော့ကရင်နယ်ကြားစောက်တက် PGF တွေကကင်းလှည့်နေပြီးမြို့ဟာပုံမှန်နှီးပါရှိနေစဲလို့ KIC ကဖော်ပြပါတယ်လက်နက်ချသူတွေနဲ့ပတ်သက်ပြီး KNU ကရင်မျိုးသားစည်းရုံးဘုလုံမှုဆောင်ကော်မတီဝင်ပဒိုစော့တော်နီရဲ့ပြောကြားချက်ကိုလည်း KIC ကအခုလိုဖော်ပြထားတာတွေ့ရပါတယ်ဟုတ်ကဲ့အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့သတင်းတွေကအမျိုးမျိုးထွက်နေကြတော့ပါလေ။ညတုန်းကပဲထိုင်းဘက်ကလေရင်တွေကလည်းမဲဆောက်မှာရောက်နေတယ်ဆိုတော့သတင်းကအကြီးအကျယ်ကိုဖြစ်ပြီးပုံနေတယ်လည်းအကုန်လုံးတင်ရတာပဲ။ဒါပေမဲ့ကျွန်တော်တို့ဆီမှာတော့ပဲထိုင်းအနာဘက်မှာလည်းကျွန်တော်တို့ဆက်ပြီးပြောဆိုလာတာလည်းမရှိဘူး။ကျွန်တော်တို့လည်းကောင်းမှုမသိဘူးပေါ့နော်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီမနေ့မိုးလင်းတာနဲ့ပြန်ပြီးတော့သတင်းတွေပေါ်ပြတဲ့ဟာကြတော့စစ်တပ်ပန်းတွေကို KNU ကမလွတ်လို့ကိုထိုင်းကလေမြန်တွေကအလကားပြန်သွားတယ်ကြာသူတို့ပစ္စည်းတွေလာတင်တယ်တော့ပြောတယ်ဒါပေမဲ့လူတွေလုံးဝမပါဘူး KNU ကမလွတ်လို့တယ်အဲ့လိုဖြစ်နေတယ်အဲ့ဒါတော့မဟုတ်ဘူးလေနော်အဲ့ဒါပြောချင်တာကတော့ဗျာကျွန်တော်တို့မှာတပ်ပန်း policy ရဲ့ရောကျွန်တော်တို့ KNLA မှာရှိထားတဲ့ဟိုကိုရောကောင်တာလို့ခေါ်တဲ့ကျင်ဝပိုင်းဆိုင်ရာစစ်တီတော်များလိုက်နာမယ့်ဟာတွေကပုံရှိတာပဲလေကျွန်တော်တို့လက်ထက်ကိုရောက်ရှိလာတဲ့စစ်တပ်ပန်းတွေဟိုသူတို့လက်နဲ့ချတယ်ဆိုရင်ကျွန်တော်တို့ဘယ်လိုဆက်ဆံရမလဲဆိုတာလူသားဆက်ဆံရမလဲဟိုအသက်ကိုချမ်းသာပေးရမလဲဒါတွေကရှိထားပြီးသားအဲ့ဒါတွေကကျွန်တော်တို့တောက်လျှောက်လိုက်တာจิตုံတဲ့ဟာတွေပဲဖြစ်တယ်အဲ့ဒါကြောင့်မို့ဒီလိုကျွန်တော်တို့လက်အောက်မှာရှိတဲ့လူသားတွေဟာလူသားဆန်နေရဖို့ရေးနောက်ပြီးတော့သူတို့မှာလုံခြုံစိတ်ချမှုဖေးရန်တွေကင်းနေနေနိုင်ဖို့ရေးပေါ့နော်အဲ့ဒါတွေကကျွန်တော်တို့အထူးလေးစားထားတယ်ဒါတွေကကျွန်တော်တို့ရဲ့တောင်းဝန်ယူရမယ်တောင်းဝန်ခံရမယ်ဆိုတာကျွန်တော်တို့ရှင်းရှင်းလင်းရှိထားပြီးသားအဲ့ဒါကြောင့်မို့သူတို့ဆန္ဒမပါဘဲနဲ့ဒီလိုပြန်ပြီးတော့ပုတ်တဲ့ဟာအတင်းကြလောက်တဲ့ဟာကိုကျွန်တော်ဘယ်တော့မှမလုပ်အဲ့ဒါကြောင့်မို့ဒါကတော့ရှင်းရှင်းလင်းပြောချင်တယ်အဲ့ဒါကြောင့်မို့တကယ်လို့များသူတို့ဆန္ဒအရာဟိုသူတို့တကယ်ပြန်ချင်တယ်ဆိုရင်တော့ဒါလည်းကျွန်တော်တို့မတားဘူးဒါရသူတို့ဆန္ဒဖြစ်စေချင်တယ်ဆိုတော့ကျွန်တော်တို့လိုက်လျောဖို့လည်းအသင့်ရှိတယ်
ဒါပေမဲ့သူတို့မပြောင်းချင်မဲနဲ့ပြန်ပို့တဲ့ဟာမျိုးကိုတော့ကျွန်တော်တို့ဘယ်လိုမှလုပ်လို့မရဘူး။ဒါကျွန်တော်တို့မူဝါဒနဲ့ဆန့်ကျင်တယ်။ဘယ်ကဖိအားပေးလာလာဒါတွေကိုကျွန်တော်တို့လုံးဝအထက်သွင်းစဉ်းစားကြမှာ။အဓိကကြတာကျွန်တော်တို့ကိုယ်ပိုင်ဆုံးဖြတ်ချက်ပဲ။ဒီလူတွေပေါ်မှာကျွန်တော်တို့တာဝန်ယူရမယ်။နော်လူသားစင်စစ်ဆင်ရမယ်ဆိုတာကျွန်တော်တို့တောက်လျှောက်ကျင်းသုံးလာတ
ပြောကြားချက်ဖြစ်ပါတယ်။ မွန်ပြည်နယ်မှာတော့ မွန်ပြည်သက်ပါတီဆရာနာရှင်တိုက်ဖြတ်ရေး NMSPAD ဒုတိယစေဦးစီးချုပ်ဗိုလ်မှူးချုပ်စလွန်ထောင်းတဲ့အဖွဲ့ဟာ တိုက်ပွဲတွေဖြစ်နေတဲ့ကော့ကရစ်မြို့နယ်နဲ့ကြိုင်မျိုးမြို့နယ်မှာရှိတဲ့တပ်ဖွဲ့ဝင်တွေကို သွားရောက်စစ်ဆေးခဲ့တယ်လို့လွတ်လပ်သောမွန်သတင်းအေဂျင်စီ IMNA အင်မနာကဖော်ပြပါတယ်။ဒါအပြင်စစ်ဘေးရှောင်တွေစစ်ဘေးသင့်ပြည်သူတွေနဲ့လည်းတွေ့ဆုံအားပေးခဲ့ပြီးစေဝါနဲ့စာနယ်ဇင်းခါတွေခွဲဝေကူညီပေးခဲ့တယ်လို့လည်းဆိုပါတယ်။ပြီးခဲ့တဲ့မတ်လ21ရက်မှာကော့ကရစ်မြို့နယ်ကော့ဘင်းကျေးရွာရဲစခန်းကိုမွန်ပြည်သက်ပါတီဆရာနာရှင်တိုက်ဖြတ်ရေးနဲ့မဟာမိတ်တပ်တွေတိုက်ခိုက်သ
Lenna Jiru in a picker at Dway, Tamata Yuama, Angel Thoya, Milan B, Tacha Yuari Mare, a piercing yaga, Mibe Sibi Sounduri, Dula Nida Pibari Kamia.